နံပါတ်တွေမှာနံပါတ်အကြောင်းလေးတွေရှိကြတယ်1ရဲ့အဓိပ္ပာယ်2ရဲ့အဓိပ္ပာယ်3ရဲ့အဓိပ္ပာယ်ဘာပဲဖြစ်ဖြစ်ပေါ့နော်နံပါတ်တွေမှာလည်းနံပါတ်အကြောင်းလေးတွေရှိကြတယ်အဲ့ဒီတော့ဒီနေ့တစ်ဆိုတဲ့နံပါတ်အကြောင်းလေးကို sharing လုပ်မှာဖြစ်ပါတယ်တစ်ဆိုတဲ့နံပါတ်ကတီရှယ်တို့ပညာလောကပေါ်မှာအမျိုးမျိုးသမုတ်ကြတယ်တချို့ကနေမင်းကြီးကိုကိုစားပြုတယ်တချို့ကတနင်္ဂနွေဂျူကိုကိုစားပြုတယ်တချို့ကအဖေကိုကိုစားပြုတယ်တချို့ကဘယင်ကိုကိုစားပြုတယ်တချို့ကပညာရှိကိုကိုစားပြုတယ်เนาะအဲ့တော့သက်ဆိုင်ရာကိုစားပြုခြင်းတယ်လို့ပြုလို့ရတယ်နောက်ပြီးတော့ဗာကတ်တယ်မှာဆိုရင် the world ကတ်လို့เนาะthe world မဟုတ် the sun ကတ်လို့လဲကိုစားပြုကြပါတယ် okay တစ်ဆိုတဲ့အဓိပ္ပာယ်ကပညာရှိတယ်နာမည်ဂုဏ်သတင်းကိုပြတယ်ရဲစွမ်းတတ်သိရှိတယ်ပြတ်သားတယ်သိကြတယ်သိကြတယ်ယုံကြည်မှုအပြည့်ရှိတယ်ဘယင်လေအဖေကြီးလေเนาะအဆက်ဆက်အရာသူကထက်တယ်တခုခုကိုလှုပ်တဲ့အခါကျလို့ရှိရင်လေအောက်နောက်သုံးတယ်နှလုံးသားထက်ကိုเนาะအဲ့တော့တစ်ဆိုတဲ့အဓိပ္ပာယ်ကဒီလိုမျိုးရည်ညွှန်းတယ်အဲ့ကြောင့်မလို့ဥပမာကိုယ့်ရဲ့မွေးနေ့မှာတစ်ကနန်းသမားတွေเนาะတရက်နေ့မှာမွေးတဲ့လူတွေပေါင်းလိုက်တဲ့အခါကျတော့သိရတဲ့လူတွေပဲဖြစ်ဖြစ်ဖုန်းနံပါတ်ထဲမှာပဲဖြစ်ဖြစ်ပေါ့နော်တစ်ဆိုတဲ့နံပါတ်4ကဘယ်လိုမျိုးအလုံးနဲ့ကိုက်ညီမှုရှိလဲလို့မေးလို့ရှိရင် तू ကဦးစီးဦးဆောင်ရတဲ့နေရာအမိတ်ပေးရတဲ့နေရာဂုံတရင်ကြော်ကြားကြော်စောတဲ့နေရာเนาะအဆက်ဆက်ရပေါ့ထိတ်စီးကနေပြီးတော့အရှိကနေသွားပြီးတော့မတ်နဲ့တမာတိရှိပြီးတော့ကြည်ကောင်းတဲ့တွင်ပြင်လက္ခဏာနဲ့ယုံကြည်မှုအပြည့်ရှိပြီးတော့သွားတဲ့အလုပ်တွေမှာဆိုရင်သူ့အတွက်အရာနဲ့ကိုက်ညီမှုရှိတယ်တဲ့မှာအနဲ့ချက်ကလေးတော့ရှိတယ်ဘာလဲဆိုတော့ तू ကအောက်နောက်ညံအမျောအမြင်တအားကြီးတယ်အိမ်မှာကိုစဉ်းစားကြည့်လိုက်လေအဖေကတအားနဲ့စီဝါရေးမှလည်းတော်တယ်ဉာဏ်ပညာလည်းမှတော်တယ်အုပ်ချုပ်မှုမှလည်းပြတ်သားတယ်เนาะအမေလိုမျိုးတခါတလေတိတ်ပြီးမညာတာပေးတတ်ဘူးဒါတချို့အဖေတွေကရှိတယ်ဗောနော်တအားနဲ့ညာတာပေးတယ်ဆိုတာဒါချွင်းချက်ဖြစ်တယ်ဒါပေမဲ့လုပ်ငန်းသဘောတရားအရာသူတို့ကပြတ်သားတာဗောနော်အပြစ်ပေးထိုက်တဲ့လူကိုအပြစ်ပေးမယ်ရှော့ပေါ့ပေးတာတွေမရှိဘူးတမာတိကြတယ်တမာကြတယ်ဆိုရင်ဒါတစ်ပဲဖြစ်တယ်ဒါကြောင့်မလို့ဒီနေ့တစ်မွေးသမားတွေပဲဖြစ်ဖြစ်တစ်နံပါတ်9ကိုကတိုက်ဆိုင်မှုဘယ်လောက်ရှိလဲဝင်းမြလာလို့ရပါတယ်အင်ဂျယ်ကိုကဖုန်းနံပါတ်နဲ့ပတ်သက်ပြီးတော့ပေါ့နော်ဒိတ်ကျဖုန်းနံပါတ်ကိုရွေးချယ်ပေးနေတဲ့ဆရာတယောက်ဖြစ်ပါတယ်နံပါတ်ပညာရှင်ကြီးအင်ဂျယ်ကိုပါဒီချက်ကို subscribe လုပ်ထားလို့လည်းရတယ်ဘာဖြစ်လို့လဲနံပါတ်အကြောင်းနဲ့ပတ်သက်ပြီးတော့အမြဲတမ်းအသေးစိတ်လာပြီးတော့ share လုပ်ပေးမှာမို့လို့ပါနံပါတ်ကောင်းကိုလိုချင်လို့ရှိရင်အင်ဂျယ်ကိုစီဆက်သွယ်လို့ရတယ် Viber နံပါတ်39 08 399 656 Viber နံပါတ်လည်းဟုတ်တယ်ပတ်စံလွှဲရမယ် KP နံပါတ်လည်းဟုတ်တယ်နော်တခြားနံပါတ်တွေကတော့3လားဆို3တယ်ဒါပေမဲ့ဒီနံပါတ်ကအတီတကြဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီကနေပြီးတော့ဆက်သွယ်လို့ရတယ်TikTok ထဲမှာထပ်ပြီးတော့အင်ဂျယ်ကိုအကြောင်းတည်ကျင်လို့ရှိရင်အင်ဂျယ်ကို08ဒါမှမဟုတ်လို့ရှိရင်အင်ဂျယ်ကို0899အဲ့ဒီကနေလဲဝင်ရောက်ပြီးတော့လေ့လာလို့ရပါတယ်အင်ဂျယ်ကိုပါ